ဒီတပတ်တင်ဆက်ပေးမယ့်ခရိုင်ရီဘော့အစီအစဉ်မှာတော့လူသားမှုနဲ့တရားစွဲဆိုခံထားတဲ့တရုတ်ဆောင်မျိုးဆိုကိုအနောက်ပိုင်းခရိုင်တရားကထောင်နှံတက်တဲ့ကြောင့်ချမှတ်လိုက်တယ်ဆိုတဲ့ဖြစ်စဉ်။ဒေါ်လာတန်တရာကျော်တန်ဖိုးရှိတဲ့စစ်ကြောအစီအစဉ်ပြားတွေရန်ကုန်မြို့မှာဖမ်းဆီးရမိတယ်ဆိုတဲ့ဖြစ်စဉ်။ တင်ကန်းကြောင့်မြို့နယ်မှာမြို့သူတို့ကိုတိုက်ခိုက်တွင်ဓာတ်နဲ့ထိုးသက်ခံရတဲ့ဆိုတဲ့ဖြစ်စဉ်။ရန်ကုန်မန္တလေးမြန်လမ်းမှာရင်သုံးစင်းစင်တိုင်းမှုဖြစ်ပွားပြီးခီးတဲ့သုံးထိခိုက်ဒဏ်ရာရှိခဲ့တယ်ဆိုတဲ့ဖြစ်စဉ်အစရှိတဲ့မှုကင်းဖြစ်စဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မှုကင်းဆရာဝန်ကြီးရဲ့ထွက်ဆိုချက်ရမတင်းနှုတ်ရင်ဟာရင်ဘတ်နဲ့ဝမ်ပိုက်
သူ့ရဲ့အမြင်ကိုပြောပြခဲ့ပါတယ်။မွေးမောင်းဦးမြာယူကမွေးမောင်း။အရေးပါပါ။ကျေနပ်ပါတယ်။ကျေနပ်ပါတယ်။ကျေနပ်ပါတယ်။တရခွင်ကိုတည်ဆုံခဲ့တဲ့မတင်းလူရင်မိသားစုဝင်များ၊ရောလူငယ်အဖွဲ့ဝင်များနဲ့မင်းအုပ်စိုးရဲ့မိသားစုဝင်များလူကျန်းသေးဆောင်များလာရောက်ခဲ့ကြတာဖြစ်ပါတယ်။တည်ဆုံသူမတင်းလူရင်ညီမဝန်ကွက်တော်ဆက်သူမတင်းသိမှုကအမဲချမမှုပေါ်မှာကျင့်တဲ့တယ်လို့ပြောပြခဲ့ပါတယ်။ပြီးခဲ့တဲ့ဇူလိုင်လ15ရက်နေ့မှာနှစ်ဖက်ရှိနေတွေကအမှုနဲ့ပတ်သက်လို့အပိသက်လျှောက်လဲချက်ပေးခဲ့ပြီးတဲ့နောက်မှာအခုလိုအမိန့်ချမှတ်ခဲ့တာပဲဖြစ်ပါတယ်။ရုံးချိန်မှာမင်းအုပ်စိုးရဲ့အကျိုးဆောင်ရှင်တွေကတရားရုံးမှာမင်းအုပ်စိုးအနေနဲ့လူသက်ခဲ့တာမဟုတ်ပဲလူသေးသေးခဲ့တာဖြစ်တာကြောင့်ပုံမှန်304အရထိုက်တင်တဲ့ပြည်ထောင်သာချမှတ်ပေးဖို့တင်ပြခဲ့ပါတယ်။မင်းအုပ်စိုးကလည်းစွဲချက်တင်ခံရတဲ့ပြည်မှုဆိုင်ရာဥပဒေပုံမှန် 302 နဲ့ပတ်သက်ပြီး၎င်းမှာအပြစ်မရှိဘူးလို့လည်းညင်းဆိုခဲ့ပါတယ်။မင်းအုပ်စိုးက2014ခုနှစ်ဒီဇင်ဘာလ25ရက်နေ့နေ့အစောပိုင်းက၎င်းရဲ့နေအိမ်မှာညမဝန်ခွဲကိုတတ်ခဲ့တယ်လို့ဆိုပြီးရဲစခန်းကိုကိုယ်တိုင်လာရောက်အဖမ်းခံခဲ့တာဖြစ်ပါတယ်။တေဆုံးသူရဲ့မိခင်ဖြစ်သူကမင်းအုပ်စိုးနဲ့ဆွေမျိုးတော်ဆက်ချင်းမရှိဘူးလို့သတင်းစာရှင်းလင်းပွဲပြုလုပ်ပြီးအတိအလင်းညင်းဆိုထားတာဖြစ်ပါတယ်။တရုတ်ဆောင်မင်းအုပ်စိုးက2012ခုနှစ်ဖေဖော်ဝါရီလအတွင်းကလည်းတာမိုမြို့နယ်ဖိုးစိန်လမ်းပေါ်မှာအရက်သေးစာတောက်ဆမ်းမှုရှိပြီးလမ်းတွင်းမှာရှိတဲ့သစ်ပင်တွေကိုမီးရှို့ခြင်း၊လာရောက်မငြိမ်းသက်ခဲ့တဲ့မိသက်တဖွဲ့ဝင်တွေကိုဆဲဆိုခြင်း၊ရဲကားမှန်ကိုလက်သီးနဲ့ထိုးခြင်းတွေကိုပြုလုပ်ခဲ့တာကြောင့်ဗဟန်တရားရုံးကထောင်ဒဏ် 3,000 ရက်နဲ့ငွေဒဏ် 6,000 ချမှတ်ခဲ့ရတာဖြစ်ပါတယ်။ထရပါမဂဇင်းအက်ဒီတာမတင်းနုရင်ကိုတတ်မှုနဲ့တရုတ်ဆောင်မဲအုပ်စိုးကိုအနောက်ပိုင်းခရိုင်တရားရုံးကပြည်မှုဆိုင်ရာဥပဒေပေါ်မှာ302အရာထောင်ဒဏ်100ကျွန်းကြားခံစေဖို့အမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးရန်ကုန်တိုင်းဒေသကြီးမင်္ဂလာတော်မြို့နယ်မှာအမေရိကန်ဒေါ်လာ100,000,000တန်ဖိုးရှိမူရစ်ဆေးဝါးတွေကိုဇူလိုင်လ26ရက်နေ့နဲ့အစောပိုင်းကပိုင်ရှင်မဲ့ဖမ်းဆီးရမိခဲ့တာဖြစ်တယ်လို့သိရပါတယ်။မင်္ဂလာတော်မြို့နယ်ဇေကဘာဝင်းတွင်းရှိ6လမ်းသွားလမ်းမပေါ်မှာနနက်9နာရီခန့်ကရပ်တန့်ထားတဲ့ကွန်တိုင်နာယာဉ်တစ်စီးပေါ်မှာ P9A89 ရဲ့နဲ့ထုတ်ထားတဲ့ WY စိတ်ကြွစေးပြား268သိန်းကိုမင်္ဂလာတော်ရဲစခန်းမှာတာဝန်ရှိသူတွေကလှည့်ကင်းဆောင်ရွက်နေချိန်မှာပိုင်ရှင်မဲ့ဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။မူရစ်စေဝါတားဆီးနေနေရဲ့ရဲတပ်ဖွဲ့မှအစစ်မြေရဲရရှိတူကမူရစ်စေဝါတဲဆောင်လာတဲ့သူတွေကိုဖမ်းဆီးရမိဖို့အတွက်ပိတ်ဆို့စစ်ဆေးမှုတွေပြုလုပ်နေတယ်လို့လည်းပြောကြားခဲ့ပါတယ်။ခုလိုဖမ်းဆီးရမိတဲ့ WY စိတ်ကြွစေးပြား268သိန်းမှာကာလာတံခိုးရကျပ်133ဘီလီယံကျော်တံခိုးရှိပြီးမြန်မာနိုင်ငံတနိုင်ငံလုံးမှာအများဆုံးဖမ်းဆီးရမိမှုဖြစ်တယ်လို့မူရစ်စေဝါတားဆီးနေနေရဲ့တပ်ဖွဲ့မှအစင်းမြင့်ရရှိသူရဲ့ပြောကြားချက်အရလည်းသိရပါတယ်။အဲ့ဒီဖြစ်စဉ်ကိုမင်္ဂလာတို့မြို့မှာရဲစခန်းမှာမူရစ်ပုံမှန် 19 နဲ့အမှုဖွင့်ထားတာဖြစ်ပါတယ်။ဆက်လက်ပြီးအင်းစိတ်မြို့နယ်အောင်စရတရားပေါ်မှာဇုံတွဲတွဲကိုဓာတ်ထောက်ချင်းချောက်လို့ရပြီးအမျိုးသမီးကိုအာရမပြုခြင်းမှုဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဖြစ်စဉ်မှာဇူလိုင်လ25ရက်နေ့ည9နာရီခန့်ကအင်းစိန်မျိုးနဲ့ရွာမနော်ရက်ကွက်နေအထက်ကျုပ်စေုံတရုံမှာလောက်ကန်နေတဲ့ဇုံနဲ့တွေ့ရာအောင်စရာကျိုးတရပေါ်မှာစကားပြောနေစဉ်မှာအမျိုးသားတို့ငှက်ကြီးတော်သားနဲ့ရောက်ရှိလာပြီးငကတ်တရံပတ်စံတောင်းနဲ့ဖုံးမြောက်ကိုယူသွားခဲ့ကြောင်းထို့နောက်အောင်စရာတရရဲခင်းပေါ်မှာအမျိုးသားကိုဓာတ်နဲ့ထောက်ပြီးအမျိုးသမီးကိုအာရမပြုခြင်းခဲ့တာဖြစ်ပါတယ်အဆိုပါဖြစ်စဉ်ကိုဂျူလန်လာ26ရက်နေ့ကရဲစခန်းကိုတိုင်ကြားခဲ့တာဖြစ်ပါတယ်အဆိုပါဖြစ်စဉ်ကိုစုံစမ်းဖို့အတွက်ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်ရဲတပ်ဖွဲ့မှုကင်းနေနေဌာနမှာနေရင်းဖြစ်တဲ့ရဲတပ်ချက်ချက်ကိုကိုမဟွာဂျူလန်လာ26ရက်နေ့ညနေ9နာရီခွဲခန့်ကအင်းစိန်မြို့နယ်ကန္နာလန်အောင်ရက်ကွက်အောင်စရာအင်ရလမ်းမှာရှိတဲ့လာမေးရဲ့အမည်ရှိတဲ့လက်ဖေးဆိုင်ရှင်မှာစေအိမ်မှုတူနဲ့စကားပြောနေခဲ့တယ်လို့သိရပါတယ်စကားပြောနေစဉ်မှာရွာမအောင်ရက်ကွက်မှာနေထိုင်တဲ့တက်ခိုင်နဲ့ရွာမလည်းရက်ကွက်မှာနေထိုင်တဲ့ချစ်ကိုလိုရောက်ရှိလာပြီးဓာတ်ရည်နဲ့ဝိုင်းခုတ်ခဲ့တာဖြစ်ပါတယ်ရရှိခဲ့တဲ့ဓာတ်ခုတ်တံရ၃၀တံရ၅ချက်နဲ့ရဲတပ်ချက်ကြီးဟာအခင်းဖြစ်ပွားရနေရမှာတေဆုံးခဲ့တယ်လို့သိရပါတယ်အဆိုပါဖြစ်စဉ်ကိုကျွန်းလို့သူတို့ကိုလည်းဂျူလန်လ26ရက်နေ့ည7နာရီခန့်ကရွာမအောင်ရက်ကဖန်ချက်ဆက်ုံလမ်းမှာဖမ်းမိခဲ့တယ်လို့သိရပါတယ်ဖမ်းဆီးရမိသူတွေကိုစစ်ဆေးချက်အရရဲတပ်ချက်ကိုဓာတ်နဲ့ခုံးမှုကိုကျွန်းလို့ခဲ့တယ်လို့ထွက်ဆိုထားပြီးဇုံတွဲတွေကိုဓာတ်ထောက်ချင်းချောက်လူရဲ့တားမရပြုခြင်းမှုကိုကျွန်းလို့ကြည့်ရှိမရှိဆက်လက်စစ်ဆေးနေတယ်လို့သိရပါတယ်ဆက်လက်ပြီးသင်္ကန်းကျွန်းမြို့နယ်ကန်တော်မုံအေယာအတွင်းရှိနေအိမ်တိုက်ခန်းအဝမှာအမျိုးသမီးတူကိုဓာတ်နဲ့ထိုးသက်ခဲ့သူကိုဖမ်းဆီးရမိပြီဖြစ်တယ်လို့သိရပါတယ်ကျူးလွန်ခဲ့တဲ့အမျိုးသားအားတာမိုမြို့နယ်မှာနေထိုင်တဲ့အသက်32နှစ်အရွယ်ရှိတဲ့အမျိုးသားတစ်ဦးဖြစ်ပြီးလူမှုရေးကိစ္စကြောင့်အခုလိုပြုလုပ်ခဲ့တာဖြစ်တယ်လို့ထွက်ဆိုချက်အရသိရပါတယ်။
Pisima, Julian and Sangan, and not an eye watching Ganga. Then Ganjum, Lirong, Jacqua, Kandamu, and Yadrishi, Time at Lea Chow B, a Bozon Lama, they kind of mute me, huh? Levina, one by Duma, told them that she champion. Ugo Mama, Tiga Dalina, Atakayana Pidelu, Yemu give him that a yak, the Yavare. Atakayana, mute me, hard, I came up, a poppy dunet, no wooden it and a Pidelu, the Yavare. So, but Lutamu Pissing, old thing, and you, my yes, Kama, Jimu Boma, Toyan, and Mufus in Irakibare. Salabi, Yango Mandle, Mialama, Jurana, Dosadian, and Nangana, Wujinga, Yentosi, I move people, Gabby, Kida, don't Tiga Dayashi Gedelu, Mialan Yeta Puma, the Yavare. Pissima, Yango Man, maybe you go mounted at it, Nature Mink, he did in ya. Shema, Gavin Bolo, a Chabiami, Biabi, Jatare, Mr. Bishi Minibasin with Jodazema, a shame at him, I may, Jim Weber Chamber Dami be. Nature me, Weber Chamber Shim on it, do what I wish could let Tamar Dami get up about it. Shintai Mujo, Mitsubishi Minibus Bama, like Banare, Mutmito, Tiga de Yashikebi, Segudamu came in the Lulet Yabare. Shingo, Massimiji, Bossas are mounted, Nature Miki in Jimago, Tagra, Amyan Lama, the Yaskama, Pimuboma, Tonon Kondonotion, Mupon Yutadelo, Nebido Amyala, Yetapamujoma, let the Yabare. Natasa Maguni, Jurana Sanianity, Jango Mandre, Mianama, Jiboma, Jimmy or Samu, near the Sakuna Mushibi, the Songu Kunasa Dome, Tayashidu, Naya Tala Dome, Shirachibare. General Leban, what did be a query boss in the go? Timabe, Kidayan Alabare, now Lame Badimale, Pidure Jama, same with Amu Midanida, Mugin Chisinego, Salatin Sabi Mapibare, Jesu Marakmia.